Okay. တော်လိုင်းလို့ရင်ဟာဒီမိုတို့ပကညောနေပေါင်းပြီးတော့မှာပကညောသကားကြီးပါတက်လာကြာဟမ်ရဲပါဟူဟူဟူဟာဟူဟာအဲဟူဟာဟူဟာဦးကေလောဘူးအဲရဲပါလေရချီရကြုံဟမ်ရဲပါလေရချီရကြုံတဲတပါပါဖုန်ချက်ချက်ဟင်းဒီလိုကေရင်လို့တက်လိုက်တဲတပါပါဖုန်ချက်ချက်နတ်သေးပါတော်တော်နန်းဟင်းမာနီမာနီဘူးအချုပ်လေးအချုပ်လေးနာလကီနာလကီကျော်ဟာနာလကီနာလကီကျော်ဟောခေါ်လကီဟောဝလကီကျော်ဟောဒါဒါမနဲ့ဝလကီကျော်อืมဟာဆင်မှုပုံစံပြလိုက်ပါဘောဗျာဟာဒါတော့ကျွန်တော်တို့ရဲ့ဒါဆင်မှုလေးဆင်မှုဆင်မှုရဲ့ဆင်မှုကတော့တော်လိုင်းပြီးသွားရင်ကျွန်တော်တို့ဒါဟိုပါဘောသူစေကန်းဖွင့်မယ်ဗောနော်လာရောက်ကူတာကူတာလို့ရပါတယ်စေကန်းနာမည်ကတော့ဘဝတိဘဝတိစေကန်းနော်တစ်ခါပဲကူရမယ်ဘဝဘဝတည်းပြောင်းပေးမယ်ဟာဘဝတည်းကိုပြောင်းနေကြရေစေနိုင်ပါတကူတကသွားရမလို့ဘူးစူစူဆိုင်လို့ရှင်တဲ့အဖွဲ့ကြီးပါလေကိုကိုကိုဒုက္ခမပေးတဲ့စင်မှုစခြေကောင်းတော့သွားလိုက်5မိနစ်မကြောက်ဘူးဘဝတည်းပဲအေးစေနော်ကားထိုးပြီးသားပဲစင်မှုကအောင်မြင်ချက်ပေါ့နော်အဲဘာလာလာပါရာစင်မှုဘာလာလာပါရာနှလုံးတော့ပေးလိုက်တယ်ပြီးပြီโอเคပါ